အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ယခုတင်ဆက်ပေးမယ့် tutorial ကတော့ဘာလဲဆိုရင်ကျွန်တော် OWeb Shop မှာပါတဲ့ login ပေါ့နော် login AMI ဆိုတဲ့ဒီခေါင်းစဉ်ပေါ့နော် login AMI ဆိုတဲ့ခေါင်းစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်သူရဲ့ပေါ်လူလာချက်ကဘာလဲဆိုရင်ကျွန်တော်တို့ AMI ရဲ့ account နဲ့ပေါ့နော် AMI account နဲ့ login ဝင်ပါပေါ့နော် AMI account နဲ့ login ဝင်ပါဒါပေမဲ့ AMI ကသူကဘာလို့လောက်ရမှာလဲဆို brute force ပေါ့နော် brute force ဆိုတာကျွန်တော် password တွေကိုတိုက်စစ်တဲ့နည်းလမ်းပေါ့နော် brute force ကိုတိုက်စစ်ပါအဲ့တော့သူကဘာလဲဆိုရင်သူကဘာလို့လဲဆိုရင် one important file ကိုဒါပေမဲ့ password တိုက်စစ်ဖို့ဆိုတာတော်တော်လေးပေါ့နော်ဟိုခက်ခဲတယ်ဆိုတာဒီလိုဖြစ်နိုင်ခြေရှိတဲ့ password တွေအများကြီးရှိတယ်ပေါ့အဲ့ဒါတွေကိုတိုက်စစ်ဖို့ဆိုတာတော်တော်ပေါ့နော်တော်တော်ကွန်ပျူတာလေးကောင်းဖို့လိုတယ်တော်တော်တိတ်လည်းမလွယ်ဘူးပေါ့နော်ရဖို့ဆိုတာတိတ်ဟိုခက်ရဖို့ဆိုတော့တော်တော်လေးခက်ခဲတယ်။ password ခံမှန်းမယ်တခြားနည်းလမ်းတွေပေါ့နော်ပေါင်းဆက်ပြီးအသုံးပြုမှာပဲဒါရနိုင်တာပေါ့နော်။ဟုတ်ပြီ तू ကဘာလို့လဲဆိုရင် imported file လို့တယ် one imported file ကို तू ကမဖတ်ဘူးပေါ့နော် AMI ကမဖတ်ဘူး तू လူလွှတ်ချက်ကဟုတ်ပြီသူကဘာလဲဆိုရင်ဟိုဘက်ကcategory က sensitive data exposure sensitive ဆိုတာ data တွေအချက်လက်တွေကပေါက်နေတာပေါ့နော်ပေါက်ထွက်နေတာပေါ့နော်ဒါဆိုလို့ဟုတ်ပြီအရင်ဆုံးကျွန်တော်တို့ AMI ရဲ့ account ကို login ဝင်ခင်ကျွန်တော်တို့ one imported file လို့ဆိုတာဘာလဲဆိုတော့အရင်ဆုံးကြည့်ကြည့်အောင်အဲ့တော့ကျွန်တော် Google မှာone imported file လို့ဆိုပြီးဒီတိုင်းပဲရိုက်ထည့်လိုက်တယ်ရိုက်ထည့်လိုက်တဲ့အချိန်မှာတော့ဒီအပေါ်ဆုံး link လေးပေါ့နော်အပေါ်ဆုံး link လေးကိုကြာလာဒီမှာတော့ one imported file လို့သူ one imported file လို့ဆိုတာဘာလဲဆို password တွေမှာပေါ့နော်ဒီလို dot တွေပါတဲ့ဒါဒီဟာပေါ့နော်သူကနှစ်ခုပေးထားပါဆိုဒါကခတ်သလားပေါ့နော်ဖြေရခတ်သလားပေါ့ဒီလိုမျိုးသူစလူတာပေါ့နော် password တွေမှာချစ်သုံးတော့ပြီးတော့နောက်ပိုင်းဟာတွေပေါ့နော် dot တွေပေးတာဟိုဒါမျိုးကိုဖြေရတာလွယ်သလားခတ်သလားပေါ့နော်ဒါကိုမေးထားတာဖြစ်သူက AMI ကဒီလိုအပူစာသားတွေဒါဆိုလိုတော့ဒီလိုမျိုး dot တွေပေါ့နော် dot တွေမထည့်တင်ဘူးပေါ့နော်မထည့်တင်ဘူးပြီးရင် password ဆိုလဲ password ပေါ့နော် password သူ့လို password ပုံစံမျိုး password မှာဘာတွေပါမလဲဆိုရင်ကျွန်တော်စကလုံးအကြီးသေးပါမယ်ကျွန်တော်ခဏန်းတွေပါမယ်ပြီး special character လို့ခေါ်တဲ့ကျွန်တော်တို့ greater than တို့ less than တို့ပြီး star တို့ရာခိုင်နှုန်းတို့ပြီး dollar sign တို့ပေါ့နော်ဒါမျိုးလေးတွေထည့်ပြီးပို့ပြီးတော့ strong ဖြစ်တယ်ပေါ့နော် password ဟုတ်ပြီကျွန်တော်တို့ဟုတ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ AMI ရဲ့ account ကိုဝင်ကြည့်ရအောင် AMI ရဲ့ account ကျွန်တော်တို့ brute force နဲ့တိုက်ကြည့်မှာပေါ့နော်ဟုတ်ပြီအဲ့တော့ brute force နဲ့တိုက်ဖို့ကျွန်တော်တို့ AMI သူ့ရဲ့ဒီ website ရဲ့ email ကတော့ AMI Shop ပေါ့နော် ju-sh.org AMI ဆိုကျွန်တော် A3 လုံးပဲပေးလိုက်မယ် A3 လုံးတော့ပေးပြီးတော့ကျွန်တော်ဒီကောင်ဟို box နဲ့ traffic ကိုဖမ်းလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့မှာ proxy on ထားပြီးပြီးရင်ဒီမှာကျွန်တော်တို့မှာ false proxy သုံးမယ် false proxy မှာ box အတွက်ကိုကျွန်တော်ဖန်တီးထားပြီးသားဖြစ်တဲ့ box ပြီးကျွန်တော် login လုပ်ကြည့်လိုက် loginလောက်လိုက်ဒီမှာ AMI ရောက်လာပြီအဲ့ဒါကိုကျွန်တော်က brute force type မှာဖြစ်တဲ့အတွက်ဒီကောင်ကိုကျွန်တော်ကintruder တွေကိုထည့်လိုက် intruder ထဲမှာA3 လုံးပေါ့နော် A3 လုံးကဒီမှာဒီသူ့ရဲ့ AMI ရဲ့ သူ one imported file တော့မသူဘာထည့်ခဲ့လဲဆို AMI ကဒီ dot ပေါ့နော် dot ဆိုတာလေးသူကထည့်ခဲ့တယ်အဲ့တော့ကျွန်တော်ဒါလေးကိုထည့်ကြည့်လိုက်မယ်ပေါ့နော် copy ဒီနေရာမှာကျွန်တော်တို့ paste လုပ်လိုက်မယ်နော် paste လုပ်လိုက်မယ်ဟုတ်ပြီရပြီပြီးကျွန်တော်တို့ဒီကောင်ကိုအကုန်လုံးကို clear လုပ်မယ်ကျွန်တော်တို့က password ကိုပဲလို့ပါ password မှာကျွန်တော်ရှေ့ဆုံး3လုံးရှေ့ဆုံးကဘာမှမသိဘူးပေါ့နော်သူတခုတော့ထည့်ခဲ့မှာပေါ့နော် AMI ကအဲ့တော့ကျွန်တော်ရှေ့3လုံးကိုတစ်လုံးချင်းစီကိုကျွန်တော်တို့တိုက်စစ်ကြည့်မှာတစ်လုံးချင်းစီအဲ့တော့ကျွန်တော်ဒီမှာတစ်လုံးချင်းတိုက်စစ်မယ်တိုက်စစ်ဖို့တော့ကိုကျွန်တော်တို့ဒီမှာ3လုံးဖြစ်တဲ့အတွက် cluster ဘုံနဲ့တိုက်သူကဘာဖြစ်ဆိုတော့ကျွန်တော်ဒီမှာ3နေရာပေါ့နော်3နေရာဖြစ်တော့အဲ့တော့ကျွန်တော်ပေးလို့မှကြည့်မယ်ပေးလို့မယ်ဒီမှာဒီကျွန်တော်3နေရာဖြစ်မှာတစ်ဒီကျွန်တော်တို့ဘာလဲဆိုရင်အရှိဆုံးက
kalong achi bono achi bo achi so do jono ga di ma jono ga yai thai lai bono tu special ba bo do upper case bo upper case ra ga kalong ji so a B C D E K L M N O P Q R S T U Vဟုတ်ပြီပြီးတော့နောက်ကဒုတိယအလုံးကဘာလဲဆိုကျွန်တော်ကဏ္ဍပေါ့နော်ကဏ္ဍဒီ0ကနေ9ထိ0 9 ပေါ့နော်0ကနေ9ပြီးနောက်တစ်ပိုင်းကသူကဘာလဲဆိုရင်ကျွန်တော်တို့ဟိုပါပေါ့စကလုံးအသေးပေါ့နော်အသေးဆိုတော့ကျွန်တော်အသေး character လေးတွေထည့်ပေးရမယ် A B C D E G H I G K L M N O P Q R S Tဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ကဒီမှာထည့်မယ်ပေါ့နော်ဒီကောင် copy paste copy လုပ်ကူးလိုက်မယ်ပေါ့နော်set t copy ပြီးဒီမှာကျွန်တော်တို့ paste လုပ်လိုက်မယ်ဒါဒီသူ့ရဲ့တစ်နေရာမှာပေါ့နော်တစ်နေရာမှာ paste လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့နှစ်နေရာမှာနှစ်နေရာမှာကြာရင်ကျွန်တော်ဗာထည့်မလဲဆိုရင်0ကနေ90ထည့်မယ်ပေါ့နော်0ကနေ9 copy paste copy ပြီးနံပါတ်3နေရာမှာတော့ကျွန်တော်အသေးပေါ့နော်အသေး A to Z ပေါ့နော်အသေး A to Z ကိုထည့် copy paste ဟုတ်ပြီကျွန်တော်ဒီမှာဆိုလို့ချင်း1မှာလည်းအကြီးထည့်ပြီးပြီ2မှာဆိုရင်0ကနေ9ပြီးကျွန်တော်3မှာဆိုရင်ထည့်ပြီးပြီဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဒီမှာစပြီးတော့ attack လုပ်လို့ရပြီပေါ့နော် stack attack ပေါ့နော်စပြီးတိုက်ခိုက်တိုက်ပြီးပေါ့ဒါဆိုရင်တော့အခုဆိုရင်ဒါ brute force စပြီးတော့စစ်နေပြီပေါ့နော်သူကဒီစစ်တဲ့နီလန်ပါလဲဆိုကျွန်တော်အရင်ဆုံးပထမဆုံးပေါ့နော်ပထမဆုံး A to Z ပေါ့နော် A to Z စကလုံးအကြီးက A to Z ဒီ0 A နဲ့0 A ပေါ့နော် A တိုက်စစ်မယ်ပြီးနောက်တစ်ချိန်ကျရင်ဒီကနေ A to Z ပဲ1 A ပေါ့နော်ဒါဆိုကျွန်တော်ဒီဟာလေးကိုအဆုံးထိအရင်ဆုံးကြည့်လိုက်အောင် Z တီပေါ့နော် Z တီကြည့်နောက်တစ်ချိန်တကြော့ look ပတ်တဲ့အခါမှာဘာများထွက်လာမလဲပေါ့နော်ကြည့်အောင်ဒါဆိုသူအားလုံးပေါင်းဒီ6960ပေါ့နော်6960အချိန်ကြီးအတွက်ပေါ့နော်အချိန်ကြီးဒါကတော့အချိန်ကြီးအတွက်ဒါတိုက်စစ်ရမှာဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်အခု20တော့ character 26လုံးရှိတာဆိုတော့ငလျက်ခေကျွန်တော်26ပြီးစောင့်လိုက်မယ်23ဒါအခုဆိုဒါဒီ book နည်းနည်းကြာတယ်ပေါ့နော်ကြာတယ်ဒီမှာဆိုရင်သူကပထမဆုံး Z ထိပြည့်သွားပြီ Z ပြီးသွားတဲ့အချိန်မှာ Z0A နောက်တစ်ချိန်ကျတော့သူကဒီဘက်က A to Z ပြီးရင်ဒီနေရာမှာဖြစ်တဲ့1ပြီးနောက်က A ဒီလိုမျိုးသူက loop ပြင်စစ်တာပေါ့နော် loop ပြင်စစ်တဲ့သဘောပေါ့ loop နဲ့တော့ဟုတ်ပြီကျွန်တော်ဒီမှာဒီလိုတိုက်စစ်ရကြားတယ်ပေါ့နော်ကြားတယ်ဆိုတော့ကျွန်တော်တို့ဘာလေးသုံးကြည့်မယ်ဆိုကျွန်တော် Python လေးသုံးပြီးတော့ brute force တိုက်ကြည့်မယ်ပေါ့နော်ဟုတ်ပြီဒါကိုကျွန်တော်ဒီတိုင်းထားလိုက်မယ်သူကစစ်ပလေးစီဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဒီမှာဒီ Python တော့ပေါ့နော် Python တော့program ပေါ့နော် program ရေးထားရှိပါဒါတော့သူများရေးထားပေါ့နော်သူများရေးထားတာရှိတယ်ဒီမှာ program လေးရှိတယ်ပေါ့နော်ဒီမှာသူ link ကတော့ဒီမှာသွားယူလို့ရပါဒီ program ရှိတယ်ဒီ program ကိုကျွန်တော်ကဘယ်ထဲထည့်လိုက်လဲဆိုရင်ကျွန်တော်ဒီမှာ VS Code ပေါ့နော် VS Visual Studio Code ထဲကိုကျွန်တော်ထည့်လိုက်Visual Studio Code ထည့်လိုက်တယ်ထည့်ပြီးတော့ဒီမှာ
တိုက်စစ်မယ်ပေါ့တိုက်စစ်မယ်ဆိုရင်ကျွန်တော်ပြောင်းလဲရမယ်ကျွန်တော်တို့မှာ upper layer ဆိုတော့ upper letter ပေါ့နော် upper letter ဆိုရင်သူကအကြီးတွေပြီး lower case ပေါ့ letter ဆိုရင်အသေးပြီးနာမအကုန်တော့ထည့်ထားပြီးသားကျွန်တော်ဒီနေရာမှာဗာပြောင်းပေးရမယ်ဆိုကျွန်တော်တို့ရဲ့ URL လေးကိုပြောင်းပေးရမယ်ပေါ့နော်ပြောင်းပေးရမယ်ဟုတ်ပြီကျွန်တော်ကြည့်အောင်ကျွန်တော် URL ကဘာဖြစ်မလဲဆိုရင်ကျွန်တော်ဒီမှာကျွန်တော်တို့ရဲ့ဒါ website ရဲ့ address ပေါ့နော် copy ကူးမယ် copy ကူးပြီးတော့ကျွန်တော်ဒီမှာထည့်လိုက်မယ်ပေါ့နော် paste လို့လိုက်ဟုတ်ပြီကျွန်တော်ဒီမှာထိပ်ပြီးကျွန်တော်ဒီကောင်ကို run ကြည့်မယ်ပေါ့နော် run မယ်ကျွန်တော် run မယ် run ပြီးတော့ဒီမှာဒီဘက်ကပေါ့နော်ဒီဘက်ကကျွန်တော်နှစ်ခုရှင်းကြည့်အောင်ဒီမှာစပြီးတော့သူဒီမှာတိုက်နေပြီနော်တိုက်စင်နေပြီနော် A ပြီးဒီမှာဒီမှာတိုက်စင်နေပြီစပြီးတော့တိုက်စင်နေပြီဆိုတော့ A ကနေစပြီးတော့နော်အခုမသူ B series ရောက်ပြီနော် B series ရောက်ပြီဒါကိုတို့ဒီ website ကိုသူတိုက်စင်နေပြီနော်ဒါတိုက်စစ်နေတဲ့အချိန်ပေါ့နော်အချိန်လေးဒါဆိုရင်ကျွန်တော်တို့ခုနကဘုစုကတိုက်တာနဲ့ဒီ Python script နဲ့တိုက်တဲ့အချိန်မှာ Python script ကတိုက်ဟိုabout brute force တိုက်စစ်တဲ့ဟာကိုတိုက်စစ်တဲ့အခါပုံမြန်တာကိုအမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့ဟုတ်ပြီဒါတော့ကျွန်တော် C series ရောက်ပြီပေါ့နော် C series ဒါတော့တော်တော်မြန်ပါတယ်ဒီ script နဲ့တိုက်စစ်တဲ့အခါမှာပေါ့နော်ဒီ series ရောက်ပြီဒါတော့ FCD ရောက်ပြီနော် FCD ရောက်ပြီအဲ့ဒါဆိုကျွန်တော်တို့ Amy ပေါ့နော် Amy ရဲ့ password ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ဒီမှာစောင့်ကြည့်ရမှာပေါ့နော်စောင့်ကြည့်ရမယ်ACD ပေါ့နော် ACD ရောက်ပြီ။မှသူက program ဘာလဲဆိုရင်သူ password တွေ့ပြီဆိုတာနဲ့သူကဒီ program ဟို terminate ပေါ့နော်သူရက်သွားမှာဖြစ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒါ password တွေ့သွားပြီ challenge ပြီးသွားပြီเนาะ challenge ပြီးဟုတ်ပြီကျွန်တော် password ကိုကြည့်ကြည့်အောင်ဒီမှာ password သူ password ဘာလဲဆိုရင်အဲ့မှာသူက password form ဖြစ်တာ ਨੇ အဲ့မှာသူက password form နဲ့ password form ဖြစ်တာ ਨੇ သူက program ရက်သွားတော့ဟုတ်ပြီကျွန်တော်ဒီမှာ Amy Jushot ပေါ့နော် Amy Jushot သူ password လေးနဲ့ဝင်ကြည့်ရအောင်သူ K1F ပေါ့နော်ဒါလေးကျွန်တော် copy ကူးလိုက်မယ်K1F ပြီးကျွန်တော်ဒီမှာ password ထည့်ကြည့်လိုက်မယ်ပေါ့နော်ကြည့်ကြည့်အောင်ဒီမှာ K1 ဟုတ်လားလို့ဟုတ်ပါတယ် K1F ကျွန်တော်အဲ့ဒါကို login ပေါ့နော် login လုပ်ကြည့်လိုက်မယ်ကြည့်ထည့်လိုက်နော် login လုပ်ကြည့်မယ်
उसका चलो बुक हम लोग रहो ना टाइम ऑफ लोग लाइव में तो ये बोलोဝင်သွားပြီAmyရဲ့ account ကိုကျွန်တော်တို့ password proof force နဲ့ဖော်ထုတ်ပြီးတော့ဒါ Amy account ကိုဝင်ရောက်လို့ရရှိသွားတာဖြစ်ပါတယ်ဆိုတော့တော့เนาะဒီ password တွေကိုအလွယ်တကူမထားသင့်ဘူးဆိုတော့ဆိုလိုတာပါပြီးရင်password နောက်မှာပေါ့เนาะ dot တွေပေါ့เนาะအပိုးတွေမထည့်သင့်ဘူးပေါ့เนาะဒါမျိုးကိုသူကဆိုလိုတာပါဒီမှာကတော့ dot ဆိုတာ dot symbol ပေါ့เนาะ dot တွေပဲအဲ့လိုမျိုးခုန Amy ရဲ့ password လိုမျိုးထည့်တာကိုဆိုလိုတာပါဒီ video file နဲ့ပတ်သက်ပြီးတော့နားမလည်တာမရှင်းလင်းတာရှိလို့ရှိရင်ကျွန်တော်ရဲ့ဒီ Facebook ပေါ့နော် Facebook page ကနေပြီးတော့ကျွန်တော်ဟို message ကနေတော့မေးနိုင်ပါဒီမှာဆိုကျွန်တော်ဒီမှာပညာဒါနအနေနဲ့ sharing အများကြီးလုပ်ပေးထားပါတယ်တခြားသူများတွေတင်ပေးထားတာပေါ့နော်သူများအဓိကအရေးကြီးကျွန်တော်နဲ့အရေးကြီးတာတွေပေါ့နော်အရေးကြီးတာတွေဆိုတော့ကျွန်တော်ဒီ hacking နဲ့အရေးကြီးတာဆိုကျွန်တော်နဲ့ဆိုင်နေဘာသာရပ်ဖြစ်တဲ့ဒီ hacking တို့ networking တို့ဒီ programming ပေါ့နော် programming စတာတွေကိုကျွန်တော်အများကြီးဒီမှာတင်ပေးထားပါတယ်ပြီးကျွန်တော်နဲ့ပတ်သက်တဲ့ကျွန်တော်ရဲ့တချို့စမ်းသပ်တွေ့ရှိတာလေးပေါ့နော်တွေ့ရှိတာလေးလည်းတင်ပေးထားပါတယ်စာချစ်သူတို့စိတ်ဝင်စားမယ်ဆိုရင်ဝင်ရောက်ကြည့်ရှုနိုင်ပါတယ်အခုလည်းကြည့်ရှုရပေးတဲ့အတွက်ကျေးဇူးများတင်ရှိပါခင်ဗျာ